Buyuya, benda benda panggil apa? Ima na uha, kamu siapa nusa cinta kaka? Nai tu kundai, cah tu kundai, susu bong secah benci mana? Kena? Sebenarnya benda macam ni, lupa. Thank you.
มาไปเลยคนนี้เนี่ยนะนี่เราคงจะรู้ไปแล้วนะแล้วก็ต้องรู้ไปไม่รู้ไปไม่รู
ဒီနေ့ကျွန်တော်တို့ထိုးရင်းနေတယ်ဗျာကျွန်တော်တို့နောက်ဆုံးချီနောက်ဆုံးလာပြီးဆုံးသွားပါတယ်ဝိုင်းလေမန်ရာကြီးပါရှင်မင်းနိုင်ရွှေဘလာတို့နဲ့ဆောင်းတဲ့ရင်ထိုးရရကလည်းတို့ငါးချီချိန်ကုန်ပဲပါထိုးရင်းခံရင်းနေပဲအလူလက်နဲ့ပူးသွဲနေရရှိသွားပါတယ်ခင်ဗျာ။ဒီနေ့လက်ကုန်တဲ့အပြည့်လေးပေါ့ဗျာ။